မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အရဲ့ဧပြီလ25ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမြင်ပါဒီနေ့သတင်းတွေထဲမှာတော့ကိုကန့်ဒေတာလောက်ကင်မြို့မှာရာဇဝမှုကျူးလွန်ခဲ့တဲ့လူ10ယောက်ကိုပထမဆုံးအကြိမ်လူထုရှေ့မောက်မှာပြစ်ဒဏ်တွေပေးလိုက်ပါတယ်။ရခိုင်ပြည်မောင်တော်မြို့နယ်ထဲကချောင်းဝနေကြားစောင့်တပ်စခန်းကိုမင်းရအရခတ်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ကဆန်တွေကိုစစ်ကောင်စီကပြည်မဘက်ကိုပို့နေတဲ့အတွက်ရခိုင်မှာဘယ်လိုမျိုးဖြစ်လာနိုင်မလဲ။မွန်ပြည်နယ်မှာလက်နက်ကင်လူရဲမှုတိုးများလာတဲ့အကြောင်းသတင်းပေးပို့ချက်ဂရင်းနီပြည်အတိုင်းအမြန်ကောင်စီ IEC ရဲ့သတင်းရယူမှုနဲ့ပတ်သက်တဲ့သတ်မှတ်ချက်တွေအပေါ်သတင်းသမားအဖွဲ့အစည်းတချို့ကဘလူဝေဖန်တုံ့ပြန်လိုက်ပါတယ်လဲဆိုတာနဲ့မြောက်ရီကိုစစ်ကြောင်းထိုးလာတဲ့အောင်စရာစစ်ကြောင်းနဲ့ပတ်သက်ပြီးကရင်မျိုးသားအစည်းအရုံးကဗာပြောလိုက်တယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကိုကန့်ဒေတာလောက်ကံမြို့မှာ MNDA ကလူတမ်းမှုပြန်ပေးဆွဲမှုအပြင်တခြားအမှုတွေနဲ့လူ၁၀ယောက်ကိုပထမဆုံးအကြိမ်လူထုရှေ့မောက်မှာပြစ်တံပေးလိုက်ပါတယ်။အနာလွဲသုံးစားလုံးမှုပြန်ပေးဆွဲမှုလူကုန်ကူးမှုငွေညှစ်မှုလူတမ်းမှုခဲယမ်းခိုးယူရောင်းချမှုတွေနဲ့တပ်ဖွဲ့ဝင်၃ယောက်ကိုတေတံပေးခဲ့တယ်လို့အမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကိုကန့်တပ်ဖွဲ့က AB လ24ရက်နေ့မနေ့ကထုတ်ပြန်ပါတယ်။တေတုံညာနှစ်ခွန်စစ်စင်ရေးကနေတဆင့်သိမ့်ပိုက်ထားတဲ့လောက်ကမ်းမြို့မှာပြစ်တံကျူးလွန်သူတွေကိုအများပြည်သူရှေ့မောက်မှာတက်ဆိုင်ရန်ပြစ်တံလိုက်စီရင်ခဲ့တယ်လို့ MNDA ကရုပ်တံနဲ့တကွထုတ်ပြန်ထားပါတယ်ပြစ်မှုကျူးလွန်သူ10ယောက်ရှိပြီးအဲ့ဒီထဲက3ယောက်ကိုတော့တေတံချမှတ်ခဲ့ပြီးကြံတဲ့9ယောက်ကိုတော့တက်ဆိုင်ရန်ပြစ်မှုအလိုက်ထောင်တန်းနဲ့9နှစ်နဲ့15နှစ်စီအတီးတီးချမှတ်ခဲ့တာလို့ဆိုပါတယ် MNDA ရဲ့တရားရေးရဲတွေကတေတံစီရင်ခံရတဲ့တပ်ဖွဲ့ဝင်3ယောက်ကိုကုမျက်ကွင်းကိုပို့ဆောင်ပြီးတော့ကုမျက်ခဲ့ပြီးကြံ9ယောက်ကိုတော့အကျဉ်းထောင်ကိုပို့ဆောင်ခဲ့တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ရခိုင်ပြည်မောင်တော်မြို့နယ်မြောက်ပိုင်းအောင်မင်္ဂလာကြီးရွာကချောင်းဝနေကြားစောင့်တပ်စခန်းကိုမင်းရညသကောင်ကျော်အချိန်လောက်မှာအရခတ်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့အဲ့ဒီရွာကဒေသခံမွတ်စလင်တွေကပြောကြပါတယ်။ဒီနေကြားစောင့်တပ်စခန်းကိုအရခတ်တပ်တော်ကထိုးစစ်ဆင်တိုက်ခိုက်နေတဲ့အချိန်နက်မြစ်ထဲမှာရှိနေတဲ့စစ်ကောင်စီရဲ့နေဗီတပ်ကအမြောက်တွေနဲ့ပစ်ကူပေးခဲ့တယ်လို့နာခခ30လဖိုးခေါင်စခန်းကနေလဲစခန်းမကျစေရေးလက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကရင်မြို့သားစီယုံကင်ယွန်တပ်မတော်အုပ်ချုပ်မှုနယ်မြေတဲကစစ်ကောင်စီတပ်ရဲလက်နက်ကြီးနဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုတွေကြောင်းအရက်သားပြည်သူနေရောက်တေဆုံးပြီး5ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်တေဆုံးသွားတဲ့သူတွေကတော့အသက်55နှစ်အရွယ်နဲ့အသက်46နှစ်အရွယ်အမျိုးသမီးတွေဖြစ်ကြပြီးထိခိုက်ဒဏ်ရာရှိသူ5ယောက်ထဲမှာတော့18နှစ်ကလေး3ယောက်ပါတယ်လို့ KNU ကပြောပါတယ်ဧပြီလ22ရက်နေ့နဲ့23ရက်နေ့တွေတုန်းကစစ်ကောင်စီတပ်ဟာလေတူမြို့နယ်အထက်ကိုလေကြောင်းတိုက်ခိုက်မှု6ကြိမ်လုပ်တဲ့အပြင်လက်နက်ကြီး9လုံးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ KNU ကမနေ့ကထုတ်ပြန်ချက်ရေးသားထုတ်ပြန်ပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကကြေးရွာအုပ်ချုပ်ရေးမှူးတယောက်ဟာအင်္ဂါနေ့ညနေပိုင်းမှာတနက်နဲ့ပြစ်ခတ်ခံရတာကြောင့်တေဆုံးသွားတယ်လို့ဒေသခံတွေကပြောပါရယ်အသက်62နှစ်အရွယ်အုပ်ချုပ်ရေးမှူးဦးဝင်းအောင်ဟာကြိုက်ထုံမြို့ပေါ်ကနေကော့ထင်ရွာကိုပြန်လာတဲ့အချိန်ရွာအဝင်ထိပ်မှာအမည်မသိတနက်သမားတွေကတနက်နဲ့ပြစ်ခတ်သွားတာဖြစ်ပါရယ်တနက်နဲ့ပြစ်ခတ်ခံရတာကြောင့်ဦးဝင်းအောင်ဟာခေါင်းခန္ဓာကိုယ်နဲ့ပေါင်းတွေမှာကြည်ဖောက်ဝင်ဒဏ်ရာတွေရရှိခဲ့ပြီးအခင်းဖြစ်တဲ့နေရာမှာပဲတေဆုံးခဲ့ပါရယ်ဒေသခံတွေကပြောပြချက်အရာအုတ်ချုပ်ရေးမှုဦးဝင်းအောင်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေဘက်ကတတိပေးထားတာ၅ကြိမ်ရှိပြီဖြစ်ပြီးအခုဖြစ်စဉ်ကစစ်မှုထမ်းဖို့လိုက်ပြီးတော့နိုးစော်တာနဲ့စည်ရင်းကောက်နေတာတွေကြောင့်ဖြစ်နိုင်တယ်လို့သုံးသပ်တာတွေရှိနေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်အတွင်းဆန်ရှားပါပြီးပြည်သူတွေအငတ်ပေးစိုက်နေတဲ့အချိန်စစ်ကောင်စီတပ်နဲ့စစ်ပွားရေးတမားတချို့ပေါင်းပြီးတော့တောင်ကုတ်ကဆန်တွေကိုပြည်မဘက်ကိုတင်ပို့နေပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။တောင်ကုန်းမြို့နယ်အတွင်းကဆန်တွေကိုစီးပွားရေးသမားတချို့နဲ့စစ်ကောင်စီတပ်တို့ပူးပေါင်းပြီးတော့တောင်ကုန်းမြို့နယ်တန်းလဲရွာမှကြေးရွာကနေပြင်းမာဖက်ကိုတင်ပို့နေတာဖြစ်တယ်လို့တောင်ကုန်းကလူမှုရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်။တောင်ကုန်းဆန်ကိုဗမာပြည်သူတန်တဲ့ရပြည်ရဲ့ဗမာပြည်ကကုန်ပြီးကြတခုလေးတော့နေပြီးရတယ်ခိုင်ပြည်ဖက်ကမကြပါနဲ့ကျွန်တော်တို့ကဒီရူလန်မဟုတ်ပဲနဲ့ဒီဖက်ကဂရလန်တလန်ရှိပါလေဆမ်မရောင်းတောက်ကပါလေရောင်းလန်ကယူနေပါသူကတယောက်ကနေပြီးရကျွန်တော်တို့ဒီခိုင်ပြည်မှာတော့အခက်ခဲနဲ့ကုန်ခွဲရဆိုပြီးကအဝါစွင့်ပြီးကအဆမပြေမုန်းဒီဖက်နေခဲ့ပါရဲ့ပြင်းမဖက်ကတန်ကုတ်ကိုကုန်ပစ္စည်းတွေတင်ပို့ရမှာတောင်ကုတ်ပြည်လန်းကနေနားလည်မုံနဲ့တင်သွင်းနေတာဖြစ်ပြီးကုန်ကားတစ်စီးကို7,100ကနေ200အထိလကောက်တောင်ကုတ်ကနေပြည်မဖက်ကိုကနန်းပစွန်နဲ့ရေထွက်ကုန်ကိုတော့ကားတစ်စီးကို45,000ကနေ360အထိလကောက်စစ်ကောင်စီတပ်တွေကိုကုန်သွင်းပြီးကုန်သွင်းနေကြရတာဖြစ်တယ်လို့သိရပါတယ်လက်ရှိတောင်ကုတ်မြို့ပေါ်မှာပေါ်ဆန်းမွေး12ပြည်စံတအိတ်ကို13,000စံကျန်း12ပြည်တအိတ်ကို5,000 6,000 ဈေးအထိရှိတယ်လို့သိရပါတယ်အခုလိုပြင်းမဖက်ကိုတင်သွင်းနေတဲ့ဆန်အများစုဟာရခိုင်မှာစစ်ပွဲတွေစတင်ဖြစ်ပွားခဲ့တဲ့နိုဝင်ဘာလကတည်းကစစ်ပွားရေးလုပ်ငန်းရှင်တချို့ဝေယူစုဆောင်ခဲ့ကြတဲ့ဆန်တွေဖြစ်ပြီးလက်ရှိမှာအဲ့ဒီဆန်တွေကိုရခိုင်ပြည်သူလူထုတွေဝေမစားနိုင်တော့တဲ့အတွက်ကြောင့်ပြင်းမဖက်ကိုတင်သွင်းနေတာဖြစ်တယ်လို့ကုန်သည်တယောက်ကပြောပါရယ်ရခိုင်မှာငွေရှိရင်တောင်ဆန်ရှာမရတဲ့အခြေအနေမျိုးမှာပြင်းမဖက်ကိုဆန်တွေတင်သွင်းနေတာဟာတကူကောင်းဆန်နဲ့လုပ်ရဖြစ်တယ်လို့ရခိုင်ပြည်လုံးဆိုင်ရာတောင်သူလစ်သမားတမကကတာဝန်ရှိသူတယောက်ကပြောပါရယ်မောခမုန်တိုင်းတန်ကြောင့်ဆန်နဲ့မိုးစပါးတွေပျက်စီးမှုတွေရှိခဲ့ပြီးတိုက်ပွဲကြောင့်လည်းပြီးခဲ့တဲ့စိုက်ပျိုးရာသီကတောင်သူလေသမား40ရာခိုင်နှုန်းလောက်သာစိုက်ပျိုးရေးလွတ်ကိုင်းနိုင်ခဲ့တာဖြစ်ပါတယ်။ရခိုင်ပြည်အတွင်းအန်စစ်တွေကြောက်ဖြူနဲ့တခြားမျိုးနွယ်တချို့မှာဆန်ရှားပွားမှုတွေနဲ့ကုန်စည်နှုန်းမြင့်တက်မှုတွေကြောင့်အငတ်ဘေးနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ22ရက်နေ့ကအမ်မြို့နယ်ပုတ်ရှောင်းကျေးရွာမှာအစာရေစာပြတ်လပ်ပြီးအမျိုးသားတစ်ယောက်သေဆုံးမှုလည်းရှိခဲ့ပါသေးတယ်ရှင်။မွန်ပြည်နယ်ရေးမြို့နယ်ဖားလိန်ဒေသမှာတနက်နဲ့ချင်းချောက်လူရက်ခံရတာတွေများလာတယ်လို့ဒေသခံတွေကပြောပါတယ်။သတင်းအပြည့်စုံကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ရေးမြို့နယ်ဖားလိန်ဒေသမှာဆိုရင်ယခုဧပြီလအတွင်းတနက်နဲ့ချင်းချောက်ခံရတဲ့လူရက်မှုဖြစ်စဉ်တွေများလာနေတယ်လို့ဒေသခံတွေကနေသိသိရပါတယ်။ရေးမြို့နယ်ဖားလိန်ဒေသမှာရှိတဲ့ရော်ချင်းဆက်ကာလန်တွေမှာစံကဲနဲ့ဖြတ်တန်းသွားလာနေတဲ့ဒေသခံပြည်သူတွေကိုပြစ်မှတ်ထားပြီးတနတ်နဲ့အောက်စုဖွဲ့ချင်းချောက်လုပ်ရမှုတွေကျူးလွန်နေတယ်လို့ရေမြုပ်ခံသူကဆိုပါတယ်။အချို့မျိုးသမီးတွေဆိုရင်လေစံကဲမောင်းနေရင်နဲ့ပိုက်စာအိတ်တွေကိုတရားတိုင်းဆွဲလုခံနေရတယ်။တချို့ဆိုစံကဲပေါ်ကနေကန်ချခံရပြီးတော့ဆေးရောင်တင်လိုက်ရတဲ့အဖြစ်တွေလည်းရှိနေတယ်။ပြီးခဲ့တဲ့ဧပြီလ23ရက်နေ့ညနေပိုင်းအချိန်မှာအပေါ်ကျေးရွာနဲ့ဒူရကျေးရွာတို့ရဲ့ရောချင်းဆက်ကားလမ်းဘေးမှာရှိတဲ့ဆေးရတစ်ခုမှာအသက်16နှစ်အရွယ်ဒေရခန်ကလေးငယ်နှစ်ဦးထိုင်ပြီးစကားပြောနေတဲ့အချိန်မှာအမည်မသိတဲ့အမျိုးသားနှစ်ဦးကတနတ်နဲ့ချင်းချောက်ရိုက်နှက်ပြီးတော့စင်ကယ်လူရက်ခံလိုက်ရတယ်လို့ဖားလိန်ဒေတာမှအမျိုးသမီးတဦးကဆိုပါတယ်ဟိုတလောကဆိုရင်လေရန်ကုန်သွားမယ့်အမဖြစ်သူကိုကားကိတ်ပို့ပြီးညနေပိုင်းလောက်မှကလေးတစ်ယောက်နဲ့ပြန်လာတယ်လမ်းမှာယောက်ျားလေးနှစ်ယောက်ဆိုင်ကယ်သားပြီးတော့တော်လူတယ်အဲ့ဒီကလေးမိခင်ကလည်းတော့ကိုပြန်လုတဲ့တော့ဟိုကလည်းကောင်းကိုလည်းနဲ့ထူပြီးဆိုင်ကယ်မောင်းပြေးသွားတဲ့ဖြစ်စဉ်လည်းရှိခဲ့တယ်။လက်ရှိရေမြွနယ်အတွင်းမှာဆိုင်ကယ်လူရက်ခံရတာတံပိုးရှိပျက်စီးတွေလူရက်ခံရတာတွေပြင်လူကိုတတ်ပြီးတော့ပျက်စီးလူရက်တာတွေမကြာခဏဖြစ်ပေါ်နေတယ်လို့လည်းဆက်လက်ပြောထားပါတယ်။မူမီနယ်အတွင်းမှာကစစ်တပ်အနာသိမ်းပြီးတဲ့နောက်ပိုင်းခိုးမှုလူရက်မှုတွေတိတာစွာများလာတဲ့အပြင်ကိုမြို့ပေါ်နေရာတွင်တမကကျဲလက်မှလည်းခိုးမှုလူရက်မှုတွေများလာနေတယ်လို့သိရပါတယ်ရှင်။သတင်းမီဒီယာတွေနဲ့ပတ်သက်တဲ့ကန့်သက်ချက်တွေပါတဲ့ထုတ်ပြန်ချက်ကိုပြန်ပြီးတော့စဉ်းစားဖို့ဒါမှမဟုတ်ရုပ်သိမ်းဖို့နဲ့မီဒီယာအတိုင်းဝန်းကိုယ်စားလှယ်တွေနဲ့အတိတ်ပဲပြေဝါတဲ့ဆွေးနွေးမှုတွေလုပ်ဖို့ကိုလွတ်လပ်သောမြန်မာသတင်းစာဆရာများအစည်းအရုံး IMGA ကဂရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုအိတ်ဖွင့်စာပေးပို့တဲ့အချိန်မှာထည့်သွင်းတောင်းဆိုလိုက်ပါတယ်အသေးစိတ်ကိုတော့ကနရာဝတီ Time သတင်းဌာနကမော်လေးမြာစုစည်းထားပါတယ်သတင်းလွတ်လပ်ခွင့်အခြေခံမူတွေကိုလိုက်နာပြီးတော့ဂရီနီပြည်အတွင်းမှာရှိတဲ့သတင်းထောက်တွေရဲ့လှုံ့ချုံရေးနဲ့လှုံ့ချုံရေးကိုအာမခံချက်ပေးတဲ့အဖြေတွေပူးပေါင်းရှာဖွေဖို့တောင်းဆိုထားပါတယ်။တောင်းဆိုချက်မှာပါတဲ့အိတ်ဖွေပေးစာကိုပြီးခဲ့တဲ့ဧပြီလ20ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။
သတင်းထောက်တွေအနေနဲ့ခြေဝတ်တွေကိုမလိုက်နိုင်ရင်တခြားနှီးလန်းတွေနဲ့ထိန်းချုပ်လို့ရတယ်လို့ IMGA ရဲ့ပြန်ကြားရေးကော်မတီကိုမူကပြောပါတယ်။သတင်းထောက်တွေကျင်းဖို့လိုက်နာခြင်းမလိုက်နာခြင်းဆိုတာကပေါ့နော်ဒီစာဖတ်သူတွေဆုံးဖြတ်ရမယ်ကိစ္စပါ။တကယ်လို့ကိုယ့်လူကိုယ်ကမမကန်လုပ်နေဘာမှကြောက်စရာမရှိဘူးပေါ့နော်။မီဒီယာတကူးကမဟုတ်တာလုပ်နေပြီဆိုရင်လေကြံတဲ့မီဒီယာတွေသတင်းသမားတွေနဲ့ပြည်သူလူထုကဝိုင်းဝန်းထိန်းချုပ်ပြီးတော့ပါလိမ့်မယ်။ထုတ်ပြန်ချက်ထဲမှာပါတဲ့အချက်တွေဟာသတင်းသမားတွေလုံခြုံမှုနဲ့လွတ်လပ်ခွင့်ကိုချိန်ချောက်နေတာဖြစ်တယ်လို့လည်းဆိုပါရယ်။ Greenie Bee ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ဟာပြီးခဲ့တဲ့ April 16ရက်နေ့မှာသတင်းမီဒီယာနဲ့ပတ်သက်တဲ့ညွှန်ကြားချက်ရှိချက်ကိုထုတ်ပြန်ခဲ့ပါရယ်။အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့လည်းဝေဖန်မှုတွေရှိခဲ့ပါရယ်။အဲ့ဒီထုတ်ပြန်ချက်နဲ့ပတ်သက်ပြီး IEC ရဲ့အတွေ့အမြင်နှင့်ဥပညာကအိတ်ဖွဲ့ပေးစာကိုလက်ခံရရှိကြောင်းနဲ့သတင်းမီဒီယာကောင်စီတွေနဲ့တွဲဆုံဆွေးနွေးဖို့အဆင်သင့်ရှိတယ်လို့ပြောပါတယ်။ဒီချိန်ထဲမှာပဲဒီကောင်းရကောင်းကျိုးပေါ့နော်အကောင်းဆုံးဘယ်လိုမျိုးဟိုခြေဆက်ညှိနှိုင်းပြီးတော့မှဖြစ်စေအကောင်းဆုံးအဖြစ်ရလာတဲ့ခုကိုဟိုဖော်ဆောင်ဖို့အတွက်ကျွန်တော်တို့ဟိုဒီတက်ဆိုင်ရာသတင်းမီဒီယာတခုတဖွဲ့ချင်းဖြစ်စေဘောဟလည်းသတင်းမီဒီယာကောင်စီပေါ့နော်တဖွဲ့ချင်းဆိုကျွန်တော်တူဖို့ ready ဖြစ်ပါတယ်ပေါ့ဒေါ်လာရေးကာလမှာစီးရီးသတင်းပေါက်ကြားမှုတွေကနေအသက်သေးဆုံးမှုတွေအများကြီးဖြစ်နိုင်ပြီးဒေါ်လာရေးကိုလည်းအားလျှော့စေလာနိုင်တယ်လို့မီစီမာရဲ့သတင်းခန်းစီမံခန့်ခွဲမှုအက်ဒီတာဖြစ်တဲ့ဦးစိန်ဝေးကသုံးသပ်ပြောဆိုပါတယ်တို့ပေမဲ့ဒီပြဿနာတွေကိုဖြေရှင်းဖို့တခြားနည်းလမ်းတွေရှိနေသေးတယ်လို့ဦးစိန်ဝေးကဆွပြောပါတယ်မနေ့ကလည်းကရင်မျိုးသားစည်းရုပ် KNU ထိချုံနေမြစ်အတွင်းမှာသတင်းရယူခွင့်နဲ့ပတ်သက်ပြီးဗဟုခွင့်ပြုချက်တောင်းခံပြီးသတင်းရယူရန်စတဲ့သတင်းမီဒီယာတွေလိုက်နာရမယ့်စီကံတွေထုတ်ပြန်ခဲ့ပါတယ်ထိုင်းမြန်မာနယ်စပ်မှာကရင်မျိုးသားအစည်းအရုံး KNU ပူးပေါင်းတပ်ဖွဲ့တွေထိုးစစ်ဆင်ပြီးထိန်းချုပ်ဖို့စ조사နေတဲ့မြောက်ရီနယ်စပ်ကိုပြန်လည်စိုးမိုးဖို့ထိုးစစ်ဆင်လာတဲ့စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကိုပြက်ပြက်တတတိုက်ခိုက်ချေမုန်းမယ်လို့ KNU ကပြောလိုက်ပါတယ်တန်လွင် Time ကချီလီယာသတင်းပေးပို့ထားပါတယ်အောင်စရအမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးကိုဖော်ဆောင်ခဲ့တဲ့စစ်ကောင်စီစစ်ကူတပ်စစ်ကြောင်းကို KNL ပူးပေါင်းတပ်တွေကပြက်ပြက်တပ်သားရိုက်ချိုးဖျက်တောက်ပြီးတိုက်ခိုက်ချိန်မုံသွားမယ်လို့ KNU ပြောခွင့်ရပရိုဆော်တော်နီကပြောပါရယ်။ကရင်ပြည်နယ်မြောက်ရီမြို့ကခလာယာ205တပ်ရင်းကိုပြီးခဲ့တဲ့ April 17ရက်နေ့မှာ KNL ပူးပေါင်းတပ်တွေတိုက်ခိုက်သိမ်းပိုက်လိုက်ပြီးနောက်မြောက်ရီမြို့ကိုပြန်လည်ရရှိဖို့အတွက်စစ်ကောင်စီကအောင်စရအမည်နဲ့နိုင်ငံတော်အဆင့်စစ်စင်ရေးတရက်ကိုဖော်ဆောင်ခဲ့တာပါ။နိုင်ငံတော်အစဉ်စစ်စင်ရေးအဖြစ်စစ်ကောင်စီတပ်ကတန်ချက်ကနဲ့စစ်ရင်တန်းအများအပြားပါဝင်တဲ့တပ်မ55စစ်ကူတပ်ကိုဆေလွတ်ပို့ဆောင်ခဲ့ပြီး KNL ပူးပေါင်းတပ်ကအဲ့ဒီစစ်ကူစစ်ကြောင်းကိုအဆက်မပြတ်ဖြတ်တောက်တိုက်ခိုက်တာတွေပြုလုပ်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ April 22ရက်နေ့ကလည်းအဲ့ဒီစစ်ကြောင်းကို KNL ပူးပေါင်းတပ်ကကြားဖြတ်တိုက်ခိုက်ချေမုန်းခဲ့ရာစစ်ကောင်စီဘက်ကဗိုလ်ကြီးတူအပါအဝင်6ဦးသေဆုံးခဲ့ပြီးတန်ချက်ကကားတစီစစ်သုံးကား2စီးနဲ့ .5 တလက်အပါအဝင်လက်နက်7တလက်နဲ့ခဲယမ်းမျိုးစုံကိုသိမ်းဆည်းရမိခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ KNU ပြောခွင့်ရပရိုဆော်တော်နီကမြောက်ရီမြို့ကိုပြန်သိမ်းမယ်လို့ကြုံးဝါထားတဲ့အဲ့ဒီစစ်ကြောင်းကို KNL ဦးဆောင်တဲ့တော်လရေးအင်အားစုပူးပေါင်းတပ်တွေကတွေ့ရတင်ဆိုင်ဒါမဆိုင်ပဲပြက်ပြက်သားသားတိုက်ခိုက်ချေမုန်းသွားမယ်လို့ပြောပါတယ်။မြောက်ရီမြို့ကိုနိုင်ငံဆင့်အောင်စရာစစ်စင်ရင်နဲ့မရအရပြန်သိမ်းမယ်လို့ကြုံဝါပြီးတရောတော်ပါထိုးစစ်ဆင်လာတဲ့နေချက်စစ်မိုက်ချာစစ်ခွေးနဲ့အပေါင်းပါအားလုံးကိုတော့တွေ့ရသိင်ချိုင်းဒါမဆိုင်ပဲကျွန်တော်တို့ KNL ဥဆောင်တဲ့ပူပေါင်းတပ်တွေအားလုံးကနေဒီစစ်ကူတပ်တွေကိုပြက်ပြက်သားသားရိုက်ချိုးဖြတ်တောက်ပြီးတိုက်ခိုက်ချိန်မုံသွားမှာဖြစ်တယ်တပြည်လုံးတိုင်းတာနဲ့ဆရာနာရှင်စနစ်ကြာဆုံးရေးလှုံ့ဆော်နေတဲ့အတွက်မြောက်ရီမျိုးတစ်ခုတည်းကွက်ကြည့်နေတာမဟုတ်ကြောင်းနဲ့မပြီးသေးတဲ့တော်လှန်ရေးခရီးအတွက်ပြည်သူလူထုနဲ့အတူဆက်လက်တိုက်ပွဲဝင်သွားမယ်လို့ KNU ပြောခွင့်ရကအသိပေးပြောကြားခဲ့တာပါလက်ရှိမှာမြောက်ရီမျိုးကိုစစ်ကူလာရောက်တဲ့စစ်ကောင်စီတပ်စစ်ကြောင်းဟာကော့ဂရိတ်မျိုးနဲ့ဒေါနာတောင်ချင်းရင်းမှာသာရောက်ရှိနေသေးတာဖြစ်ပြီး KNL ပူးပေါင်းတပ်ရဲ့တိုက်ခိုက်ဖြတ်တောက်မှုကြောင့်စစ်ကောင်စီတပ်ဟာအထိနာနေတယ်လို့သိရပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။